ဒီပေါ်အတင်းတက်တယ်ပေါ့အတင်းတက်တော့ဆိုတော့ခုနကလိုမျိုးပေါ့အရင်အတင်းငယ်ဒီကိုတို့ဒီလီဒူကတက်လာတဲ့အတင်းတွေလည်းရှိလာနိုင်တယ်ဆိုတော့အဲ့ဒီအတင်းတွေကလည်းဒါကစားသမားတွေခေါ်ယူဖို့ရှိတယ်လို့ကိုသတင်းကြားရပေါ့လीနောက်တစ်ခုကအကုန်လုံးဒီလီဒူကိုဒါဝင်ပြိုင်မဲ့ကလပ်တွေလည်းရှိလာနိုင်တယ်ဆိုတော့ဒီပေါ်မှာရောညီလေးတို့ဒီအာလိုကယ်ပလေယာတွေနဲ့ပေါ့နော်ဒီကစားသမားတွေအနေ